Se bueno, se bueno, no quiero ser sadi, don't go ma bawe. No quiero ser sadi, don't go ma bawe. Tesa tu neba, sanga wiwe. Tesa tu neba, sanga wiwe. Don't dream the Ashadi. Yahandamai, come look down below. Go to man, Utuna, we see. A Sashido, Kataron win, neither with no, to another Masato go. Oh, no, Mule. The Chuyện ba tiệc, nhất xóa nhà tiêm, mà cha đi là lên, giờ hắn chịu đến chuyện, mi ba một thằng, khuyên cần nghe bảo đi, sau sau lúc thành hôn, khu nhà đến chuyện, khuyên yêu cha vào, ta thi ba hà, giờ hắn bị quên ngay lên, không biết đàn nào, ba bằng xa bên, nhưng cái này đấy. Mi ba lu kaya, tê quên quê à su la mu, xin quên quê à tô đi lu su bi, ya ham piu quên, pi lại quả đấy. Ta thi ta, ya ham ha, san la wa kala, chinh cha, to u mi bi, chinh cha atu kêu. Thế nên mà đó, mi ba lu nia, ayat jaga. Aganu Yahanava, Yanswalane, Takida Yahanu, Sunyamadi. Aganu Yahanu, Miba John, Mimia Laido, Baru Jawini, Miba Nabaha, Tatiwaga, a Seyevi, Quelle Sebi, Tauya Santamia, Yuahu Pielo, Miba Lojilo, Pioja like Bali, Pioja like Bali. Niba Jesus, Satugevila, Satugevila. Jesus, Mata Bitu, Pamaduda. Chị tôi đều cái lòng chi mà này tay đã bịa này đi, ý cái mà mi chi mà quá chuyện nghe nhớ da, tao mi mơ, nó chú nghe mà, tất cả là đây đó, anh nó phá phong nhớ da, mà tao muốn đi ở đây da mà, muốn bao xem nhớ da, mi mà Jesus sắp nghe bị lá, sắp nghe bị lá. Sắp liền ra
ตายแล้วမိမရှိတာအရက်ကိုပြန်ခဲ့ပါလေယဟန်တစ်ပါးလာတာမြင်တော့သားကိုမမှတ်မိတဲ့မိဘတစ်ပါးခင်ဗျာအိမ်သားဝင်ပြီးပုံပြီးပုံရပုံရှာကြတာကိုသူတို့စီမှာလူစရာကဘာတစ်ခုမှမရှိဘူးလေတာယဟန်ကတကားကြီးလို့တက္ကမကြီးလို့တကားကြီးလို့တက္ကမကြီးလို့အကျဉ်းကြီးခေါ်တဲ့အခါဖခင်ဖြစ်သူကထွက်လာပြီးအရှင်ယဟန်တပည့်တော်တို့မှာကိုယ်ဝန်းစာပဲနတ်မှန်အောင်မစားပါဘူးဒါကြောင့်လူဝယ်ဝတ္ထုဘာတစ်ခုမှမရှိတာကိုခွင့်လွှတ်တော်မူပါဗျာလို့တောင်းပန်ရှာတယ်တာယဟန်ခမညာအဲ့ဒီမှာပဲသူ့လိုစဉ်ဖြစ်ပြီးမဲ့မြိတ်ကိုပေါက်ပေါက်ကြားပြီးအိုးမိဘလို့ကျွန်ုပ်ဒီကတင်မလို့သားဖြစ်ကြောင်းပြောပြချင်လို့ဒီမှာပဲမိဘတွေကတာယဟန်ကိုကြောက်ရှာတယ်တာယဟန်ကလည်းမိဘနှစ်ပါးပြန်ပြီးကြောက်ရှာပြီးတယ်အဲ့ဒီနေ့ကစားပြီးတာယဟန်ကအလှခံရသမျှဆွမ်းမိဘဖြစ်သူတို့ကိုကြွေးခဲ့တယ်အကျွေးကြံကသူကဖုံးပြီးတယ်အလှခံရသမျှပတ်လို့တို့ကိုလည်းမိဘတို့ကလည်းပေးခဲ့တယ်ဒါကိုယဟန်အများကကြားသိသွားတော့ပြဿနာပွားများတော့တာပေါ့တာယဟန်ကအလှခံရသမျှမိသားစုကိုထောက်ပံ့နေတယ်ဝိညာဉ်တော်နဲ့မညီဘူးပေါ့အဆိုမတော့တာယဟန်ဟာမြတ်စွာဘုရားရှင်ရှေ့မှောက်ရောက်ရှိသွားပါလို့တယ်အဲ့ဒီမှာပဲဘုရားရှင်ကချစ်သားလားတင်းပြီးအလူခံရသမျှမိသားစုကိုထောက်ပံ့နေဒီမှာဟုတ်မှန်ပါသလားဟုမေးတော်မူခဲ့ပါလေအဲ့ဒီအခါတာယဟန်ကအရှင်ဘုရားတပည့်တော်သည်ဆင်းရဲလာသောမိခင်ဖခင်တို့အားကျွေးမွေးနေခြင်းသာဖြစ်ပါတယ်ဗျာလို့လျှောက်ထားလိုက်ပါလေအဲဒီမှာပဲမြတ်စွာဘုရားကချစ်သားယဟန်တင်းဒီကငါလျှောက်ပြီးသောလမ်းကိုဆက်၍လျှောက်သူဖြစ်တယ်ငါလှမ်းနေပြီးသောလမ်းကိုဆက်၍လှမ်းတာဖြစ်တယ်လို့ဆိုပြီးယဟန်အများရှိမှာတာဟုသုံးရင်ခေါ်ဆိုကာသူဝနတာမဇတ်တော်ကိုဟောတော်မူလိုက်ပါလို့လေမြတ်စွာဘုရားသခင်တာရုခေါ်အားထောရခမင်းမင်္ဂလာတရားစီတာအနစ်ကိုကြည်ကြည်လေးလေးမြတ်စွာဘုရားသခင်တပိတာတန်ကဆုံးလေးနေပြီမင်္ဂလာတရားစီတာအနစ်ကိုကြည်ကြည်လေးလေးငါပွားလျာတွေတည်တော်မှာတင်ဝါမြန်းကြည့်တဲ့လမ်းကိုလှမ်းနေဒီမှာဤဟဲပြီမိတ်မြခကြတော့အများရဟန်းမှာပူဇော်စံတင်အတုလဆေဘွဲ့ဇက်တွင်သူဝနတာမကလင်မိဘတို့အားလှုပ်ကြွေးပြူစီခြင်းသုံးဘဝလမ်းတွေရုပ်အလပန်းစင်ကောနုဥဒုမံဂါထာခန္ဓဝေသတ္တမေပတာရခါရဝတိအနုပညာနဲ့ရသောဝန္ဒနာတင်ဤမြေတဝဲကုန်စင်တာဒုတာဒုတာဒုပေါ်တယ်ဓမ္မံတရဏံကိစ္ဆာမိတံဃံတရဏံကိစ္ဆာမိပါဖယားတောဝနာတရားအထုတ်ခါစိတ်ကြီးငြိမ်ကနေပေလာဟေမဝံဘွေအစွန်ရေတကွန်သွဲပြဆင်း
लोभ लोक मोह के से लोई अम्मा पता यते नक्ष्या गया वादा तमारा भी धोखा फेंची कौन याशी मारे रेन्या वा बारिका क्या ये मवावी तो या मीमा लयोटे तेंगा कमठाने मलाउशिया जा पनाता लो ठुकुला तखे जेसु शेफिया या शाये दीदी को ये दिया शा ता ये ना तू ना सुमो रे yin वे या यकीन से के वे या 这3年6年到最离谱呀！妈妈，这3年没来，他老气呀了不？毛爷，我看怎么样嘛？公妈啦，越为民工，毛爷。那要不你的家民啊，旁人被他的风大大木，气阿不呀了，阿姑都让我骗来保护喽，毛爷。那其他的呀，我们人保护呀。哦，这3年因为骗他了嘛。 每个月农业那我们当地的可能因为农业嘛嘛一点也远了，这个别也嘛所以别带了奥米给了吧农业。吃大锅。后来嘞，大路没当嘛没啊，没办法把这个差别，现在面啊嘞，都觉得我比我呀这了，快到那边农业。哎呦，要来了没办法，别都进来哦。 大家来讲定安的呀嘛，大理进来哦，所以咯，嘛小推嘞，留可怜的他个呀的跑了毛爷。他妈嘞，进来怎么搞？这个你咯，机会下呗毛爷，机会下呗。路面交通。大理没这么你在哪里？路呀的的，前面你手机哪里查？这要大别这么乱，苗苗呀个的，毛爷呀个。好北大嘞，好北大嘞。哦，几趟毛，这弟弟嘞，过来咱那月头下马拉干嘞，哦啥的。 你有种线路，阿罗，太不积累什么哦，白来。哦，好白梦耶，知道冇？冇啥一毛挣到没了没？吃亏哦，买那边冇来努力。再看的是咯，当然要靠我就这张为养岗诶，我这边努力。没说票挣到那大比阿们看皮喽，阿罗，我来让欧拉瓦拉梦耶，欧拉瓦拉。 我们这个漂漂叫的阿个老朋友会，这山那边你刚才在那一坨的希望，超车干老的鸟跑比林，鸟卡中的工业机顶里的大米呀的，鸟叫比对对也快，刚给那个下边的爷爷哈家来没，那个我的毛手老说呀。 哎个，天天你们写动物，好些那个这边呢，每天啊，可能讲不通。来，毛爷。喂，啊，这看那这啥还往外抓，啊，开嘛过对嘛呢嘞，俺没好的嘿，俺当么阿宝，路那对白说个养你爸爸啦。 nga azab ka asai mau kha de lai me marna yaw agui mi ya yo he Boleh bawa mami aku mami. Boleh bawa di Jawa apa? Bawa di Jawa. Biar. Baru mian kerja ni, baru ngui di sana. Oh mana yang si mami ni mau pingu jauh ni tu deh. Tukulah ni bayi dah sakun dah kan wajah. Lala nak biar kebapo. Suara petinya tak tua mau tamai. Oh mana petinya. Aku lala kita pagi galah. Ujung ni sini. Lala kita pagi galah. Omale dia kepi no baik kaya. Wei bersama wei cuy baga.
သိမြင်နိုင်ခဲ့မေလျော်လေကျမဝိပဲဝေကျွဲဆက်ကရမဲ့ပရာကြီးဆိုင်လာသည်မြင်းမမဲ့စင်မေးတွေ့ဝေသည်တဲ့မလေးဝိနဲ့ကျမမလွတ်တော့ကြလို့မလေးခုလိုဝိတော့ဖာကြီးခံစားရတာကျမနားလဲပါလေဘုံကြီးရဲ့ ဘဝဝေကျွေးတန်ပြန်ခံရပြီခင်မရဲ့ လေတရားရှင်းနေမို့ကျမဖြင်းနေပါလေဘုံကြီးရဲ့တော်တော်လည်းကျမမဖြင်းနေတော့ပါလေတွေ့ပါတာလေတွေ့ပါအချိန်တန်လို့မိပါနဲ့ပါကြောက်တင်ကပြောင်းမရောက်တော့ဘူးဆိုရင်မျက်စိတငယ်ရောင်လဲလဲနဲ့ပါလေဖြစ်ရှာရောမယ်ဒီသားလေးနဲ့မှတွေ့ဝေးတာပါဦးမလား ပါလေရှာတော့မယ်ဘာကြီးကဟဲ့ လာလာဖြစ်ပြောက်ပါပြီလားပြောက်ပါပြီလား ဟုတ်ပြီတာဒီဖြစ်ကုန်ပြီလား ဒုက္ခပြီတစ်ခါရောက်ပါဘောဘုံကြီး ဘာကြီးကရဲ့ ပုတ်တာရေနာတော့ပါမဖြစ်ဖပြီတစ်ဖြာကြောင်းဝေဟာလို့မရောက်ရင်လား ရှာတော့မယ်ဗျ စိတ်ဒုက္ခတကြောကြောနဲ့အော်မြီကဟိုဒီပြေတော့မေပဲ ရှာပါ မလေးတွေ့သနာသနာတွေ့စာပါဘာ စန္ဒကူတည်းပန်တော်ဝင်းကင်းချင်းမြိန်နဲ့ပင်စနေမှာမွေကတဲ့ပန်းနေခွေးပါပြီတဲ့မြိုင်လုံးရနဲ့ကြိုင်ခနိုင်စမေမြစ်သူခတ်တာဘူးလို့တိုင်း သတ္တဝါဝိတေတုဝါရေတုအပမေနိနာမမကာပရိဒါခုနနရိယောနေသနမတုတေဇနကေမေယုဘဟိုမြေမုံမြေလုံးရေးအတွက်ကြုံလဲမဆုံနိုင်ညအနန္တသောဂုံကျေးဇူးရှိပေသည်မိခင်ဖခင်ကျေးဇူးရှင်တို့ကိုနေရွေးမခွာညမခွဲအမြဲသာလင်မေကျွန်ုပ်ဤနမောရှိခိုးခြင်းဖြင့်အတူဖြစ်ပါစေကုန်သတည်းဖြစ်ပါစေကုန်သတည်းသားတယောက်ခွားမြောက်လို့အားထောက်လို့အင်းထူးမိဘကူဖို့ပြောတော့လဲတော်ပရိရဲ့သိမလွယ်လို့မင်းငယ်သေးတယ်နဲ့ကျွန်တော်ငယ်သေးတယ်တဲ့ငါတို့ရဲ့မျက်စိအလင်းရှိသည်ငါတို့ရဲ့လက်မောင်းအင်အားကောင်းသည်ငါတို့ခြေတော့ခရီးပေါက်သည်တစ်တီးတူငါတို့စုမရဲမိဘမြတ်တော်များဘလောက်ညှို့ကြည့်မလိုက်လေတကယ်တို့ပဲမဲ့မိဘစကားမပေရှာတော့လဲစိတ်များမချစိတ်ခုလာဤဘာလို့လဲဆိုတော့တော်ကလည်းကျမ်းမိုးတရံနဲ့လန့်ကလည်းကောက်လေကနောက်တဲ့ဒေဝနတ်သမားတို့မာတာပိကမိရဲ့ဖကိုစောင်းမကြည့်ရှုကြပါစေကုန်သတည်းစောင်းမကြည့်ရှုကြပါစေကုန်သတည်းနန်းနဲ့တိုင်းတော့ဘုရားဘာမြတ်လူကိုတိုင်းနေဒါလေးလှုပ်ပါစပြီအလုပ်ကလေးတစ်ခုတောင်းပေးထားတော့ဒီလှုပ်ပဲလှုပ်နေရတာဖဖရားရဲ့မေဖရားရဲ့ဆိုတော့တိုင်းတိသူတွေငါတို့စမဲစားစရာနေကြဖဖရားတို့ကရှာချမ်းမယ်တဲ့အခုလဲဖရားပန်းခန့်ရပန်းပြင်းထွက်လာလိုက်ဖဖရားနဲ့မေဖရားဘယ်စီဘယ်ဝဲ
ရောက်နေရှာသည်တော့မသိမိုးကလက်စွန်နေကလည်းညွန်းဘယ်ကိုပြန်ရောက်တယ်ဆိုမသိပါလားအကြောင်းသင်္ကန်းနဲ့လည်းပတ်ကူရင်ဝေးလာလိုက်တာခေါ်ကြည့်ဦးမှာပဲလေဖဗျာမေဖျားအော်ဖဗျာ ဘယ်ပါရေ မောင်ကြီး အမလေးသားလေးရဲ့သားနဲ့တူလိုက်တာ သားလေးလိုက်လာပြီနဲ့တူရဲ့မောင်ကြီးလိုက်လာပြီနဲ့တူရဲ့ သားရဲ့ မေဖျား မောင်သားမအမလေးဖေတို့ကဲပေါင်းသားရဲ့ တာလာမေဖျားတာလာ သားမလာနဲ့သားရဲ့မလာနဲ့မွေစိုးရဲ့စိတ်ခိုးတွေပြန့်လွင့်နေတယ်သားနဲ့အန်နဲ့ဖြစ်မယ်သားရဲ့ မလာဖျားတောင်ဖို့တဲ့ပြင်ချင်ရိတ်မှာမွေစိတ်တွေကွယ်ညော့ပြီးအန္တရာယ်တကယ်မတွေ့ရအောင်ຫນွယ်ချိုးကြော်ကပြေးလိုက်မယ်အတော်ပါဖေးကအေးစေတည်းဖျားဖဗျာမေဖျား သားလေးတူလေး ဖဗျာ သားမောင်သားမ ဘယ်လိုပြရလဲဖျား မလေးသား ဘယ်လိုပြရလဲတာတော့မိမသားလေးတရားမေဖျားဘယ်လိုဖြစ်တာလဲ သားရဲ့ ဖဗျာ သားစားဖို့တိတိရှာရဲ့မောခပြေလို့တစ်ပင်ရင်မြည်ချင်းနေခိုင်းတောင်မောတွင်ကမွေစိုးကအစိတ်ခိုးနဲ့မှောက်လို့ဇက်ခုနှစ်ကွင်းလေးမရတော့ဘူးသားဟဲ့ ကဲပေါင်းသားရဲ့မင်းတို့ကဲပေါင်း ဟေးကြားရဖို့ထူလိုက်ပြီးယူလာဦးချမဖွေအပရဲ့တောင်းရှိသည်များကျွန်မကောင်းပါလေ သားမောင်သားမ မိဘနှစ်ပြားသောအရိတ်ခေါ်မောကြရပါ သားလေး အဆိုင်လို့အခေါ်တွေယူစေဖို့ရိုက်လောက်အောင်မူဝဲလို့မိုင်းဘဝဝေကျွေးလို့အောက်မိတ်လိုက်တာတော့သားရဲ့ ဒါကြောင့်ဖဗျားနဲ့မြဗျာဝီဟာတော့မှအေးစေစွာတရားဘာဝနာပွားများပါဗျာလို့သားတော်လေးလျှောက်ထားကြတာမရကြလို့အခုဒုက္ခဖြစ်ကုန်ပြီမြဗျာအေး သားလေးကိုချင်လို့မေတို့မခိုင်းရလို့ပေါ့သားရဲ့ မြဗျာ သားလေး ဖဗျာမလေးဖေသားအမလေးဘာကြီးကသားလေးမိဘတွေဒုက္ခရောက်တာမြင်လို့စိတ်နှလုံးလေးခရောက်ခရဲ့ဖြစ်ပြီးယူနောက်သွားပြီးထင်ပါရဲ့ယူနောက်သွားပြီးထင်ပါရဲ့ ဖြစ်ရပါလေ သားမောင်သားမ ဖဗျာ ဘယ်လိုဖြစ်တာလဲသားရဲ့ငိုသည်ဒီဤနလီကိုဖဖယားတို့တည်အောင်ရှင်းလင်းချမ်းပါအောင်ရှင်းသားပါအောင် သားရဲ့ပြောပါဦးလေ မလာပါဗျာငိုကြွေးရရင်အကြောင်းရင်းကတောက်ကနေအဖြစ်ကိုအသေးချဲရှိရရင်ဖြင့်မိခင်နဲ့ဖခင်တို့ပါမသက်တာပွဲညက်လွာကွယ်လို့အမြင်ဝေးပြီးရခင်ရှင်းကတော့သူရှင်းမညီပဲလူစင်မမီနာတရားလို့ပါဗျာတရား ရေမောရတဲ့ကြောင့်ကဝသားရဲ့ပြောပါဦးလူလေး ရေမရရဲ့အကြောင်းရင်းကို သားရဲ့ ကောင်းတရီချိန်ညာပြီးအသေးချာတင်ပါသည်ဖျား ရပါလေ လောကဓမ္မအဖလက်ရအမိလက်ဝဲရင်မဆွဲလို့အမျက်လက်တင်းလှုပ်ကြွေးခြင်းခဲ့ပါသည်ဖျားတို့ပါကောင်ညာမိဘများကခွင့်မပေးခဲ့တာကြောင့်ဖိနေခဲ့တာကြာတော့ကြာပါ သားကလည်းကွာဟဲ့နဲ့လေသားလေးကိုချင်လို့ကောမခိုင်းရလို့ကောသား မေ ရဲ့ တို့ပဲပြင်မခံလို့သားရဲ့လူလေး အခုတော့ သားရဲ့ သားလေးကလေစိုက်မစင်ဘုံမပါကြုံလာတဲ့ကျမအကြောင်းပြုပြီးမဟာကောင်းမှုတွေပခုံးပေါ်ထက်အပြုံးပျော်ပန်းနေတဲ့ရေမောရခြင်းမဖျားရေမောရခြင်းမဖျား မိဘကိုလှုပ်ကြည့်ရမယ်ဆိုပြီးဝင်းသားအားနဲ့ရေမော်တာလား မှန်လားဗျာ
အဲ့တော့အေးစီစွာတရားဓမ္မပွားများပါတော့ပွားများပါတော့ ကောင်းပါပြီသားရဲ့ တရားရှာပါရှင်တို့ရဲ့ သားရဲ့ဒီကလေး စားစရာသားရှာဖို့ခွင့်ပန်းတောင်းနေပေမဲ့လွတ်ရအကြောင်းရဲ့ညှင်းဆန်လို့ပိုင်ခဲ့ပြီ လူရဲ့တော့သားရဲ့ အော်လေအော်လေအော်လေ သားရဲ့ဒီကလေး ကျမမုန်းတိုင်းကဘာတော့ဆိုင် မိဘလုပ်ပြရမယ်ဆိုပြီးဝင်သားအားရနဲ့ဘာရင်ပြန်လုပ်ခိုင်းနေတယ်မသိပါဘူးဘာကြီးသားရဲ့ သနာလိုက်တော့မကြီးသားပါလေဒီမိဘနှစ်ပါးရဲ့ကိုစားပြင်မရှာတော့မယ်ပြင်မရှာတော့ပါလား မလာပါဗျာမလာပါဗျာ သားရဲ့ဒီ မိကြီးနဲ့ဖခင်တို့ကျင်းတဲ့ရခုအစပြုပြီးနေချမ်းသာပြည့်တဲ့ချရင်ဝိဟာရမှာပျော်ပျော်ကြီးစမ်းကြပါလို့ဗျာပျော်ပျော်ကြီးစမ်းကြပါလို့ဗျာ ကောင်းပါပြီသားရဲ့ကောင်းပါပြီ ဟုတ်ပါဗျာမလကာအချိုးရှာလိုတော့နှလုံးအေးပြီးဖုံးပေးစရာတားလာရှာခဲ့ပါဗျာ အေးကောင်းလေးစွာသားရဲ့ တောက်ရည်တစ်မျိုးတုတ်ငေးတစ်နှုတ်ချုံရည်တစ်ဝစိတ်တိုင်းချတားလာထမ်းခဲ့ပါဗျာတားလာထမ်းခဲ့ပါ ဒီသားလေးပြင်မနာမဟုတ်ပြင်မတော့မဟုတ် တားထမ်းမှုသွားလန်းတဲ့အခါအမားလန်းလေးတွေတော့မရှောင်မိစေဖို့အထောက်တတိလေးတော့ပြုတ်လိုက်ပါဦးဗျာပြုတ်လိုက်ပါဦးဗျာ လူများပါလေသားရဲ့ မလာပါဗျာမလာပါဗျာမိဘနှစ်ပါးအထောက်တတိပြုရအသီးရှာခီးတာထက်တဲ့အခါအချိုးချင်းလိုချင်တာရှိကအမိဖတို့လက်ရပဲအထက်မှာဆက်ထားတဲ့ကျိန်တိုင်းကလေးဟာအဲ့ဒါအိမ်ခန်းတစ်ပိုင်းကိုရောက်နေပါတယ်ဗျာ တဲ့ရဘက်ကအင်္ဂါနပြီလားသားရဲ့ မှန်ပါဗျာအဲ့ဒီအင်္ဂန်တစ်ပိုင်းကိုမိဘိုးနေရအမှတ်နဲ့အသီးလိုတာမပြတ်သုံးဆောင်နေပါတယ်ဗျာ ကောင်းပါပြီသားရဲ့ မှန်ပါဗျာအဲ့ဒီကနေရှေ့ဆက်သွားလိုက်ရင်တော့ကျဲချိုးထားတာကတန်းစိုးအမပါဗျာတန်းစိုးအမပါဗျာ တဲ့မောင်မျိုးမသွားရဘူး သွားပါဗျာမသွားပါဘူးဗျာအကျန်းကောင်းစိုက်ထားတဲ့လမ်းကြောင်းအတိုင်းလိုက်မယ်ဆိုရင်တော့ဂျင်းကျိုးတစ်သွဲနှစ်သွဲရစ်ပြီးနေပယ်အစ်စ်ကိုလောက်ပါလိမ့်မယ်ဗျာ ဘလူမြတ်တတ်ပါပါလေသားရဲ့ အဲ့ဒီနေပယ်အစ်စ်ကိုဈဉ္ဉံလိုနင်းရသွားမယ်ဆိုရင်ဖြင့်ဖူညောင်တွေနှုတ်တင်ငုတ်တွေရှင်းတဲပြူခင်းပြီးခြေနှင်းသက်သာထိုနေရာကိုအချိန်မနောက်ရင်ရောက်စေဖို့စိတ်တစ်ချောင်းတောင်တက်ပြီးထောက်ပြထားပါသေးတယ်ဗျာထောက်ပြထားပါဗျာ ဒီကြောင့်လေးချုံတော့ထောက်ထားတယ်ဆိုပါလားမောင်ကြီး မှန်ပါဗျာအဲ့ဒီကနေလဲဝဲပဲအခက်ခဲအတက်ဆိုတာလည်းမရှိစေပါဘူးဗျာ ဒီပါသားရဲ့ ဓာတ်ရီတွေစပြီးကူးဆက်သွားရင်တော့ကူးဆက်ချီထားတဲ့စိတ်နှလုံးကိုစမ်းမိပါလိမ့်မယ်ဗျာစမ်းမိရင်လမ်းသိကဘဝေးမထိုးတော့ပါဘူးရေချိုးတဲ့နေရာထိုက်ပါလိမ့်မယ်ဗျာ ဘယ်နေရာလေးလဲမောင်ကြီး အလွယ်တကူရောက်တယ် ဟုတ်တယ်ဟုတ်တယ်မင်းကထောက်တယ်သားရဲ့မှတ်ထားမယ် မှန်ပါဗျာချိန်တစ်လုံးနှလုံးသုံးလုံးခုချိန်အသာတန်းထားတာကတော့အိမ်သားကကုရီဝေမှာဗျာကုရီဝေမှာဗျာပြုစီစဉ်တတိပညာစပြီးဝိခါရမှာပျော်ပျော်ကြီးစမ်းကြပါတော့ပျော်ပျော်ကြီးစမ်းကြပါတော့ ကောင်းပါပြီသား မိလာသမနာဟိုကွေမာလာမိဘမပြအလိုပြေးနေဖို့ရွှေသမီးတန်းနဲ့အေးချင်ထားပါ သားရဲ့ သွားစရာအလိုမဝေးပါဘူးတားတောင်ကျေကိုခွင့်ပေးတော်မူပါတော့ဖယား ဒါလေးသွားလေးနားလေးရဘယ်နည်းရမထောင်အဖတို့မိသားကိုလိုက်ဝေဒယံပပတိနဲ့အချွေရနတ်သမီးငါးသာနဂရေနဲ့ကြာနာမည်စိုးစွာဖန်ပြီးသောတာပန်ကြာဖြစ်ခဲ့သကိုခါသာကွမ်းလဲဝါစုပဲသို့နုထွတ်သိမ်မွေအတွေ့နူးညံ့စွာကပလာဝပောင်းလေခေါင်ရကွယ်หนีထွေးသောအစီရှိခြင်းကြောင့်ယူဇနာအမြင့်အလျာ60အနာ90တု15ယူဇနာပမာဏရှိသောဗန္တုကပလာမြတ်ကြောက်ပြတင်းမာသည်အရေးတွေးကာရှုလိုက်တော့ရှေးပုံညကြောင့်ယရနာရောက်လျံရွှေဘိတ်မာနဲ့မြမာပြည်မှလူပြေတို့စုတင်လို့လာခဲ့သောနေသာရဂါမတငါရွာတွင်
တန်ဃာတကြီးသားသမီးအဖြစ်ဝင်စားတာနေလေသည်မွေးဖွားသည့်အခါရွှေဝါဆရာသားရဲ့ရှိချင်းကြောင့်ဘွဲ့ဒီပစိုးခံ၍ဒုကူလနှင့်ပါဠိကဟုအမည်ရခဲ့လေသည်ကြီးမားသောအခါငါဖြာမိဘသဘောတူကြည်ပြူ၍ပေးသားလေသောတဏှာကိုမမဲစိုက်တူဖက်လို့တောသို့ထွက်ကယဟန်ပြူရန်လာသောအခါကျွန်ုပ်ကြားကကြောင်းကံသင်္ကန်းသာတန်းလို့ဝိသကြုံနာသားအားလွှဲအပ်လို့ထားခဲ့လေတဲ့ရှေ့ကြောက်ပြန်ပြောင်းလို့ပြောရမယ်ဆိုရင်ဒုကူလနဲ့ပါဠိကအတိုက်ဘဝကဆဲเสียလင်မယားအထင်ရှားဖြစ်ခဲ့လေတဲ့တထေကြီးမျက်လုံးတိမ်ဖုံးလို့ကုကပေးအသဗျာကျင်းဝင်မရမကျင်နိုင်၍ကန်းစေတသောဆေခတ်ကဒီဝိကျွဲ့သူတို့ပြန်လို့ခံရတယ်ခံရပါတော့လဲကျွန်ုပ်ကြားကတတိပဲခဲ့သားတော်သမီးကရအောင်ပါဠိကဥရုလာခြင်းဒုက္ခလာရှင်ရဲ့ကပါဠိကချက်ပေါ်လက်တော်နဲ့ရစ်ခါပေးပါလို့မာစကားကြောင့်သာလေသဝနာသာမအသက်16နှစ်သားတို့ရောက်လာပြီမိဘကျေသူအထူးသိတဲ့သားမို့လို့ကျွန်ုပ်ကြားကပထနာပြုခဲ့ပါသာဓုသာဓုသာဓုကျွန်ုပ်ကြားတရင်ကဆိုတော့ဝရင်ကျိုးကတိမ်ထိုးလို့ပေးတော်မူသား ကောင်းကြီးအမြင်ကိုစက်ကြောင်လားအမာကိုစိန်ကြောက်အတော့ကိုပြီးနေအတန်မာကရဝိတ်ကျွန်းကြီးကိုသူတဲ့အစိတ်ကိုငကားအနည်းကိုပြများတယ်ယောက်ျားတကတီကျော်နန်းတော်ကြီးတင့်ကျစ်ဂရစ်တော်ကြီးတရားမခင်မြားရှင်နာမည်ပေးရခါလေဟဲ့ကာသိကသခင်ရွှေနားစင်မသမီးမိကခုံပြန်ချောက်ကမကွယ်လာပြောက်လို့သွားတာမှန်တော့သတော်ဦးမတင်ရတင်ရပါဗျာ။အိုးမင်းကြီးတို့နောက်လိုက်ဘောကထိုးနေရမှာနေမထိထိုင်မသာနဲ့မိကရှိရာလိုက်လာတော့ပေါ့လိုက်လာတော့ပေါ့မှန်လားပါဗျာ။နန်းကြီးသခင်ရွှေနားရှင်ဗျာ။ဘုံတော်ကြောင့်နောက်လိုက်ငယ်ပါကျေးဇူးပဲများတာဝန်ကိုတရားများကျေးဇူးပါတော့လေအရှင်မင်းကြီးရဲ့တာအရှင်တာတော့တဲ့ချွေရံများငါလည်းမကတ်နဲ့နောက်ဆုတ်ခါလာရွှေနန်းတော်ပြန်ကြဟိမွန်နာတော်မြိုင်ဝလာကတမင်မိကငါဝရစိန်များတဲ့ခွေးပြီးမှကျွန်ုပ်ပြန်လာခဲ့ပြီအတင်းတို့အားလုံးရွှေနန်းတော်ပြန်ပြီးကျွန်ုပ်မိခင်ကစောင့်ရှောက်ရကြပါတင်းတို့အားလုံးရွှေနန်းတော်ပြန်ကြတော့မင်းတော်ဗျာတိုင်းပါဗျာတမင်ကိုပလင်ထက်မဲ့တဲ့ပီလိယခတမင်ကိုပလင်ထက်မဲ့တဲ့ပီလိယခပြောချင်လဲပြောကြစေတော့မာတာမိခင်ကျေးဇူးရှင်ကိုဘယင်စခန်းရက်ပလင်နဲ့ပြီးထွက်လာခဲ့တာနောက်လိုက်ငယ်ကျိုးအစိုးဖို့အမျော်ကျွေးခွဲတလေးမှာပို့ရမှာပါဘူးတယောက်တည်းဒါပေမဲ့ဧကရစ်ပါတယ်ရွှေသမင်ပေကထွက်မင်းကြီးတာကထွက်ရွှေသမင်ပေကထွက်မင်းကြီးတာကထွက်ဖဲရှိမလဲလူတိုင်းပြေမှာနေဖို့မကောင်းသေဖို့ပဲကောင်းတော့တယ်ဘယ်အကြောင်းစာတင်တဲ့ရာဇဝင်ဆောင်လုံးကိုပုံမှာပါချုပ်ပြီးမိဟုံးထောင်ရှုပ်လိုက်
ဘယ်နဲ့ဗျာဘရဲ့မျက်စောင်းအခီးရောက်တော့ဘရဲ့လက်မောင်းဟာလည်းမိတောက်ပါလေသမီးမှန်သမျှကျုပ်တာကတော့စံစတစ်ထောက်နေရပြတော့မပေါ့ဆရာဦးမတာလုံးနဲ့ဘရဲ့ကဘာတုံမဲ့တကယ်ပေးလိုက်ရခါတယ်ဟောလေးနဲ့မြောက်ကိုဂိုင်းထားလို့တော့မောက်ဆိုးစင်းမသွင်းလိုက်နဲ့နော်ဒီမှာတီကျစ်စားနဲ့မြေမို့တောင်းဖြုတ်ကောင်းတဲ့ငဆင်ကောင်းကင်နဲ့အနဖာမဟုတ်ဆိုးသားနဲ့ဘယင်းမင်းဆိုတာခြားခြင်းမဟာခြားသမုတ်တရားကဘာချင်းတော့မတူနိုင်ပါဘူးဗျာတခုတော့ရှိတယ်တခုတမဲမောင်ဒီတချမ်းကိုတန်မယာစီရစမ်းပြီးပွဲတော်မှမြင်လိုက်ရရင်နားတော်နဲ့ပလင်စက်ကြောင်လာပြင်းလွတ်ပလိုက်မယ်ဒါကြောက်ပါမလားကျုပ်ဘောကလေဘောကကျုပ်ဘုန်းကြီးထောင်အားကိုဆောင်တဲ့စွန်တောင်လေးချမ်းဝရစိန်များဆက်ရှိန်သွားလို့လဲလာကိုဆက်လိုက်မယ်အယံပရာမြေကိုကျိုးတို့ဖြန်းကျိုးလို့မိကိုဖြာဖွဲပြာပြစ်လို့ပြောက်အောင်စက်ကွာတောင်ပြည့်ပြောင်းရေထောင်မြေလုံးခါသွဲ၆လို့ကြေပြောင်ပြုံးဟောင်းပြီးတော့တောက်စင်မယ်မိဘများအတွက်ပြည်စုပေးရဲ့ဒီကြောင့်ရဲ့ဒီငိမ့်စေရွှေသမီးလေးများဝိုင်းလို့ရဲ့သူ့နဲ့ရှက်ဆွဲတော်သမီးတရပီလေကုန်းဒီမတက်ပင်လုံးညူဤမြင့်စုပြန်ကြိုင်တော်လုံးလိုက်သည်ခနိုင်တာလာဟိမွန်တာတဘာဝတရားရဲ့ချုံမြတ်မှုပတာရအားရဲ့အလိုကျမှုတွေမေတ္တာမျက်စိနဲ့ကြည့်မယ်ဆိုရင်လောကရကြီးတစ်ခုလုံးအလှတွေဖုံးနေတာကိုခန်းစားနေရမှာပါပဲလားမြေကြီးကမိခင်ဟောဒီမြေကြီးကမိခင်မိုးကဖခင်တန့်စင်ပေးထားတဲ့သားသမီးသစ်ပင်တွေအသီးကိုစားပြီးအားဖျရတယ်လို့အပွင့်ကိုကြည့်ပြီးတော့လည်းပီတိပြရပြန်တယ်လေကျေးဇူးတင်လှပါတယ်တဘာဝမိခင်ကြီးရဲ့မိခင်ကိုကျွန်တော်မျိုးရှစ်ခေါ်လို့အမြဝေးတာရုချွေပါလေအတ္တမတတ်ထဟုပတ်ပြနဲ့လျော်စွာအတ္တမတတ်ထဟုပတ်ပြနဲ့လျော်စွာလူပြည်သူတော်ဟုတ်တော့သူရောက်ကိုချစ်ဆွေဖွဲ့တော်လဲကင်းတဲ့မိစ္ဆာဥပမာပညာနိုင်နဲ့ပတိုင်းတော်ချုံလို့နောက်ငုံရှက်ရုံထွေးတော်လဲမြတ်လေဝေပြူဝေပြေလွင်ပဲဥမာကပြန်လေးပင်အတူနဲ့ရှင်ကပ်ပေါက်နေတာကဗရိုင်းကြုံနေအဲ့ဒီဗရိုင်းချုံရနံ့ဆိုးတွေကြောင့်မြတ်လေးရနံ့တင်းပြန်လေးတွေလွင့်ပြေသွားခြင်းမရှိပါလားနော်မြတ်လေးပတိုင်းအရင်အရင်သူ့အပင်မှာကို့အပွင့်ဆင်ရုံးမရှိပါလားလိမ္မာလိုက်တဲ့ပန်းလေးတွေချက်တွေရှိလိုက်တာချစ်စရာကောင်းလိုက်တဲ့ပန်းလေးတွေ
ဘလေးငွေနေပြောလေသွေးချဒုက္ခရွှေတွင်ပြောရောက်ကမဝဲရောက်ကမတမຫນွေကျူးစင်ကဲတူလိုက်သည်ຫນွေကျူးစင်ကဲတူလိုက်သည်လေဘူးမြိတ်ပန်းစုံနဲ့စိတ်ဆန်းကြထွေထွေသွန်းစိတ်ဆန်းကြထွေထွေသွန်းရေတကုံကြလျောဟေမဝမြချောမလားငါသာတော်ရင်မုံလှလိုက်ထားပင်နှက်ထားတွေကရှင်နှက်များစိုက်ထားသည်ပုံအယောကကတော့ထုံသည်အယောကကတော့ထုံသည်အခေါ်ငုံပင်စီဖောက်ပါလို့အခေါက်ကအလေတရားမွေးတဲ့နသာဝေသဖန်ငါရွှေသညာလားဝေသဖန်ငါရွှေသညာမှာရွှေကံတာစီမြန်းစေဖို့လေတော့တောင်းရိတ်ကအိမ်များလာပါပြီအိမ်များလာပါပြီတတ်တဲ့ပို့ပြီးစံကြောင်ရိတ်ကပိုး၍အိမ်များလာပါပြီတတ်တဲ့ပို့ပြီးတရားဓမ္မရိတ်ကပိုး၍အိမ်များလာပါပြီအိမ်များလာပါပြီတပါရတန်အလုံးစုံသောယာသာတို့၌တပါရတန်တရားယာသာတို့သည်စိတ်နာတိအမျက်ဆုံးဖြစ်ပါပေသည်တဲ့ဖတ်ပြနဲ့မြတ်ဖျားတောက်ရင်တုံရင်များသားလေးတောင်းရလို့ပြောပါနေလိုက်တာချိန်လဲတော့နေကစောင့်ပြန်ကြကွယ်ဟိုစိုက်ရနာရေခတ်ရင်းနဲ့ပန်းကျွေတဲ့ထင်သွားကြဟင်သွားကြဟာနင်းနမလိုက်ဦးဝေခိုင်မြစုမာလာဘူးတွေကလေဖြူကတပြက်ဝဲရလက်ခောက်ပြန်ဟလို့ညာချက်ကိုရိုက်တော့အခါစေရဟောနာမှာပန်းကျွေတဲ့လို့ကြာတာမို့သွားအောင်နော်မေဝဲတဲ့ပင်ကားတော့ဓာတ်တွေဝမှန်ရင်တော့ကောင်းကင်ကိုပြန်လိုက်မယ်ငကားမျိုးဆိုတော့မြေကိုရှိုးလို့တိုးလိုက်အဖေတို့တော့တော်ပါလေโอ้စဉ်းစားတွေဝေပြုတ်မနေဘူးတေချာကနာငါသိအောင်ညကပြင်ပေးမယ်ညကပြင်ပေးလိုက်မယ်ဒါကြောင့်အာလာရဲကြော်ဟောလာညလုံးဒေါ်လာရွှေညွတ်မောလုံးမျိုးထောင်တိုက်တဲ့ပြေလို့ရိုက်လိုက်တယ်ယောက်ျားဗရဏဆိုင်လက်ခုပ်ထဲကရေသူမလို့မသိမရှိဒုက္ခတခမခံစားရသေးနဲ့ရောက်ကမစနဲ့တသက်တဘဝဆုံးနေအောင်အမလေးလက်စတုံးသာပတ်လိုက်ပါတော့ဗျာတော့အသိချင်းများပါနော်ဟိမတာမ
ဒီဓမ္မလက်မကင်းခွာလို့မခိုက်မှာမြတ်ဆိုင်လေကြီးမြတ်ဆိုင်လေကြီးမြတ်ဆိုင်လေကြီးโอ้ဗျာဗျာဤဟိမောတာတော်မြိုင်ဝနာ၌ငါရန်သူများလည်းမရှိပါကွယ်တို့ရဲ့ဖခင်နဲ့မိခင်တို့မှလည်းရန်သူများလည်းမရှိပါရန်သူများလည်းမရှိပါဘယ်ကိစ္စဘယ်ဆန္ဒဘယ်အကျိုးကြောင့်ငါအားများနဲ့ခွင့်ရပါလဲနော်ငါဤအသားလည်းမစားကောင်းပါငါဤသွေးပေါက်လည်းမတောက်ကောင်းပါမတောက်ကောင်းပါကြာကိုပြစ်တော့ကြာရင်စစ်ကိုရနိုင်မေးသည်စင်ကိုပြစ်လေတော့ဆင်းဆွဲစစ်ကိုရနိုင်မေးသည်ဘယ်ဆန္ဒဘယ်အကျိုးကြောင့်ငါအားများနဲ့ခွင့်ရပါလဲနော်ကျွန်တော်အားများနဲ့ခွင့်တဲ့ပုဂ္ဂိုလ်ကျွန်တော်ကိုအများဆုံးလာတွေ့လဲပါတွေ့လဲပါရေခက်လာတာပါအရှင်တို့အသေးတက်တာဘယ်ရဆွဲပါလဲပါသမီးကြားစင်နဲ့လွယ်လို့ရဲ့အမလေးခွဲပြပြေးရှင်ကျောင်းအသေးရနေစီ ကျွန်ုပ်ဒီကာတိကရိပြည့်ရှင်ဘယ်ปีလေးအခါဖြစ်ပြီလေကျွန်ုပ်ပြည့်မဲ့တမင်ဟာတင့်ကိုမြင်ပြီးလက်ပြေးတာကြောင့်ကျွန်ုပ်စိတ်မှာအမျက်မွားပြီးမြားကိုလွတ်လိုက်တာပဲမြားကိုလွတ်လိုက်တာပဲခုလွတ်တော်မူပါမင်းကြီးကျွန်ုပ်ကိုတွေ့ရပြေးတော့တမင်သည်ယခုလည်းမရှိယခင်လည်းမရှိတော့မင်းကြီးကျွန်ုပ်ဒီအမတန်လူကြောက်ပါတယ်ဆိုတဲ့ဂိမ်းကြီးဂိမ်းများများနဲ့အပြင်အတူသွားလာနေသူကြောက်ပါတမင်းကြီးတဘာဝတရားပြတ်သုံးသွားအောင်ဘယ်ဒုက္ခမှမလုပ်ခဲ့ပါဘူးမင်းကြီးအသင်မင်းကြီးပြစ်လိုက်တော့များသည်လက်ရနန်းဆောင်ပါလက်ဝဲနန်းဆောင်တို့ထုတ်ချင်းပေါ့ရင်ကျွန်ုပ်မရနာဝဲစင်တွေရတော့မထပါဘူးမင်းကြီးအသင်မင်းကြီးသည်အပြစ်မဲ့သောကျွန်ုပ်အားလည်းများနဲ့ခွင့်လေသည်မဟုတ်မမှန်သောစကားများလည်းထပ်မံ၍ဆိုနေသည်မာဘီမင်းကြီးရဲ့မာလေသည်မမေလူလေကျွန်ုပ်ဒီတမင်လားကိန်းနေရလားလူသားလားခွဲခြားမရလို့ကျွန်တော်တွဲမပြစ်မိလိုက်တာပါတွဲမပြစ်မိလိုက်တာပါအသင်မင်းကြီးကဒဏ်ရာမပေးလဲတန်တရားဖေးကပြစ်လို့မလွတ်ပါဘူးအခုတော့မတက်လဲသေးတက်လဲသေးလူပြေထုံစံသဘောမှဧကန်တိထားပြီးပြီမို့ဒေါသလည်းမညစ်မောဟလည်းမဖြစ်မိဘအတွက်တောကပြစ်မိရလေတခုလည်းပါမင်းကျွန်တော်ခွင့်လို့ပါကျွန်တော်ခွင့်လို့ပါမင်းကျွန်တော်မိဘများသည်စကုနကွေလေးမရတဲ့ဒုက္ခိတာတွေပါမင်းမတက်လဲသေးတက်လဲသေးလူဒီထုံးစံသိထားပြီးတော့ပါဝိပါကဝိပါလာတော့မင်းကြီးမတက်လဲသေးတက်လဲသေးမတက်လဲသေးတက်လဲသေးငါကသူ့ကိုလေးနဲ့တက်လေးကငါ့ကိုမတက်ပြီမဲငါလည်းဒီနေ့သင်မင်းတွေ့မှာပါလားငါပေးတာကမြားသူပေးတာကတရားငါမားပြီလားငါကဒေါသဖြစ်ပေမဲ့အသင်ကကျွန်ုပ်ကိုဘာကြောင့်ဒေါသမဖြစ်ရလဲသူတော်စင်ခန္တီပရမတ္တဘောအတိတိခခန္တီတိခန်းခြင်းဖြင့်ပရမမြတ်သောတဘောခြင်းသည်အာခွန်အားတဲ့စွမ်းနာတိခဏတရားမင်းကြီးသမီးကြီးအကုသိုလ်ကိုတိုက်ရင်ကုသိုလ်စိတ်ကရှင်ပါတယ်ကုသိုလ်စိတ်ကိုတိုက်ရင်အကုသိုလ်စိတ်ကရှင်ပါတယ်ကျွန်ုပ်ဒီကအကုသိုလ်စိတ်ကိုတတ်ထားသူတယောက်ပါမင်းကြီးဘယ်နဲ့ကောင်းမှုကိုတိုက်ရင်
ကောင်းမှုကရှင်းတန်းတယ်မမဖေမကောင်းမှုကိုတိုက်ကောင်းမှုကရှင်းတန်းတယ်မကျွန်တော်မှားပြီထင်တယ်အပြစ်မဲ့သူကိုတတ်တာဟာအပြစ်ရှိဖို့ဖန်ဆင်းနေတာပဲလားမင်းကြီးကျွန်တော်မိဘနှစ်ပါးသည်စက်ကုန်းနှစ်ကွယ်အလင်းမရတဲ့တောက်ခိတားပါမင်းကြီးအသင်ပြလိုက်တဲ့မြားတစ်စင်းဟာအသက်နှလုံးသုံးခုထုတ်ချင်းပေါက်သွားတာပါထုတ်ချင်းပေါက်သွားတာပါသူတို့သားဘယ်နေရာမှာဘယ်လိုသေးလဲဆိုတာတော့မမြင်နိုင်ကြပါဘူးတော့ကျွန်တော်ရဲ့မိဘနှစ်ပါးသည်ကျွန်တော်ဦးကောင်းတဲ့တရားဌာနမှာအမလေးကြောက်ရကြပါအဘဝေကတော့ပြတ်သွားတယ်ချစ်ရတတ်တယ်နဲ့ရှားတယ်ပြောစီမင်းမတန်တပါကိုစာစရဝဲသာမဆွေဘာဖယားမေဖယားတာလေးတာမလာနိုင်တော့ဘူးတာလာကြည့်ပါဦးမေမေဆွေးရီဘာဖယားတာရောရေးကြည့်ခလာရဲစာစရဝဲတာမဆွေလို့တနာလာဤကျွန်တော်ပြပါဗျာပြောစကားဆိုစကားနားမထောင်ပြီးလို့လားမသိပါဘူးမအိယာနဲ့မနေရမသွားရမရရမစားရမြောက်မတော့ရမှုအစူစူတို့ပြုတ်စုဆောင်ပါတဲ့မိဘစကားပေးရှားပြီးလို့ဒုက္ခတွေးပြီးပြီကျွန်တော်ကိုခွင့်လို့ပါတော်ဒီကျွန်တော်ကိုခွင့်လို့ပါအနေချက်ကနာတွေးထွက်ကားပြပြရှာမယ်ပြပြရှာမယ်မနနာတမကူကြီးခိုက်ပါနောက်ဆုံးနေနဲ့ဖူလိုက်ခြင်းသေးမိဘနှစ်ပါးကိုဥခိုက်ခွင့်ပဲဖေယားမေဖေယားမမသူကမျက်မမြင်နဲ့မိဘနှစ်ပါးကိုလှုပ်ကြွေးတယ်ငါကမျက်မြင်နဲ့အမိကိုအလှုပ်ပေးတယ်အိုးသူတော်စင်းဒီနေ့မှစပြီတင်ဤမိဘထောက်ခိတတော်တင်ဤကိုစားလုံးလာအားနဲ့ကျွန်တော်ကြောစားအားထုတ်ရပါမယ်မာခိုင်ကြက်ခက်မြားလက်နဲ့ကိုနုညက်ပြတ်မွေးငိမ့်ချမ်းရင်းနဲ့မနှင်းမကြာလဲဖို့လာပြီငါဘရင်ပီလေးရခါတယ်ဟဲခန္ဓာကိုယ်တော့ဘုံခရုံးယုံမထင်ဒါလေးမှသူပြုဖြစ်နေဒါလေးမှသူပြုဖြစ်တယ်လူလူခွေဌာနဟာငါရကောကိုလို့အမထင်တရားဖြစ်ဝဲလိုက်တာ
ကွာခြေတော်မှာလားခြေတော်ကိုဝေးပါရရင်ပြင်းရမှာချင်းနေကြလို့သွားလာလှုပ်ရှားတာတော့မဖြစ်နိုင်ဘူးမှန်ပါဗျာလူသားရဲ့ခြေတော်ဓာတ်မှန်ပဲပိုက်ကရဲ့မှန်ပါဗျာတာသူ့နာရှုမောရတဲ့ကျွေးတန်းတဲ့ခြေတော်တော့မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးမှန်ပါဗျာထို့သားရဲ့ခြေတော်နာဝေးရမှာပန်းကျွေးသားနဲ့ဥစားကဲပြီးအမြင်နုညံ့နေတယ်မဟုတ်လားဗျမှန်ပါဗျာဤခြေတော်ရှင်ရဲ့မာနဟာဖယားကျမရဲ့နားဝါမှာဒါရှာတော့သွားမလှကြောင်းပါဗျာသွားမလှကြောင်းပါဗျာအလိုခြေတော်ရှင်အတင်းကမြည်သူဖြစ်တယ်ဗျကျွန်ုပ်ဒီအခြားမဟုတ်ကာတိကရပြည့်ရှင်ဘယင်ပီလေးရခဖြစ်ပြီလေအလိုဘယင်မင်းမြန်ပါသမင်သားကိုစားလို့တဲ့အတွက်မြားကိုဖက်ပြီးကျွန်ုပ်တော်ကစားထွက်ခဲ့တာပါအတင်းမင်းကြီးလာခြင်းသည်ကောင်းသောလာခြင်းဖြစ်ပါစေအရှင်မင်းကြီးလာခြင်းသည်အပြစ်ကင်းစင်သောလာခြင်းဖြစ်ပါစေမင်းကြီးမှန်ပါဗျာကျွန်ုပ်တို့ဟာစကုနကွင်းအရေးမရတဲ့ဒုက္ခိတတွေပါဗျာပြောမသုံးမရှိမင်းကိုင်းမြချမ်းသာပြပါဗျာမမဤဟိမဝန်တာတော်မြိုင်သားမမဟာဘယင်းတို့အတွက်တော်ဝင်းနဲ့စားစရာများမဆက်တာနိုင်လို့နှလုံးစိတ်ဝမ်းမချမ်းမြေပါဗျာတို့တော်ညာလေအညတရတဘာဝတည်တည်စသုံးမြည်အညီဖြေတော်မူပါဗျာအညီဖြေတော်မူပါဗျာမမပီလိရခဝဲပိုင်သားရင်ဆန်းစားတပ်ပိုင်ကျူးလုံးတိုင်းမင်းကြီးဗျာတောကြလို့မောပါတော့မပါလားဗျာတောခိုက်လို့မောဟိုက်တော့မပါလားဗျာဒီမှာဝန်နာမြရင်မာရင်မိကကမရာသမင်ချစ်တဲ့မြင့်လေဟာဖြင့်ตาယာစိမ့်လုံးလို့ငင်းချမ်းကိုဆုံးရရှိပါတယ်ဗျာဤမြင့်ဟာကြီးလဲကြီးအေးလဲအေးတာမို့အမောပြည့်စေလို့တော့ဆိုကြပါတယ်ဗျာဒါကြောင့်လေတောကြလို့မောပါလာတဲ့အရှင်မင်းကြီးဤမြင့်ရဲ့အေးကိုဖြင့်တောက်စေသုံးစေအနှုံးတော်ပြေးပါရောဗျာအနှုံးတော်ပြေးပါရောဗျာအတင်တို့ဟာစက်ကူနှစ်ကွင်းအလင်းမရပါပဲနဲ့တစ်တီတွေရေချမ်းတွေကဘယ်ကဘယ်လိုရောက်လာကြတာလဲဘယ်ကဘယ်လိုရကြတာလဲအခြားဟုတ်ပါရောလားမင်းကြီးကျွန်ုပ်တို့မှာအင်မတန်မှလိမ္မာရေးကြရှိကြတယ်ကျွန်ုပ်တို့ရဲ့သားလေးသုဝနာတာမဟာဖြင့်တို့ဘာကြီးကာတို့အမြတ်ပါလားမှန်ပါဗျာတော်ပါတော့သူတော်စင်တို့ကျွန်တော်ဆက်ပြီးညာနိုင်စွာမရှိတော့ဘူးသူတော်စင်တို့ဆက်ပြီးညာနိုင်စွာမရှိတော့ဘူးတင်တို့တစ်သီးတွေကျွေးရေစင်တွေပိတ်နေတဲ့သူဟာအခြားမဟုတ်ပါတင်တို့ဤသားသူဝနာတာမကိုမြားနဲ့ခွင့်ပြီးတင်ရမောကကျွန်တော်ပါပဲဟိုလေအာဘာလဲအပူချုံးတိုင်းလူတွန်းလိုက်ထူးဆိုင်စရာစကားအဟောက်မတဲ့သားနှုတ်ထွက်စကားကြားရသားလှတွေ့သေမလားကြွရသည်အောင်မလေးဖြေရှာမရဘဝမယနာစံသူရဲ့ဘာကြီးကဘဝမယနာစံသူရဲ့ထကလာရုပ်ဟာပြောင်းရှာတဲ့ပေါက်တာအလောင်းကိုအမေမမြင်ရခဲ့ဘူးဖြေမရွှင်လှပါပဲအားလေးမရှိတော့ဘူးတဲ့ညဖြေမရွှင်လှပါဘလုံးဝေကျွေးရများခံစားနေရပါလေပါဠိကအာယုဒီကမေပုဒ္ဒကာရဘယံယောဂာနာတိအာယုဒီကမေအသက်ရှိသမျှကာလပတ်လုံး၌ပုဒ္ဒငယ်သားလေးသည်ကာရကို၌ဘယံဘေးပေါင်းတို့သည်နတ်ထီကင်းပါစေကုန်သတည်းမလေးနေစင်နဲ့မြတ်သားလေးကိုအမေမြတ်တာပွားရပါသားလေးရဲ့အမလေးလက်ကောင်းနဲ့မြတ်ကောင်းလို့သားလေးကိုမကင်းနိုင်တော့ဘူးလားငါတို့မိသားလေးသားလေးပေါ်မှာမရောက်တော့ဘူးပါဠိကရဲ့
ပြေမရွှင်လာပါပဲပြေမရွှင်လာပါပဲဝဲကြည့်ပြီးအားပေးပါဦး မလေးသားတစ်ခုကိုလား ခရီးသားလေ အားပြူကနှစ်ဖြားနေရပါတော့အခါရင်ရှာဖွေကျွေးရှာတဲ့ မရှိ ရပါကွယ်ပဲခရာကျွေးတဲ့ခလေးရကြောင်းမြတ်မမြင်တွေရတတ်ရှင်ဖို့ဝေးတော့လေ ပါရီကလေ မရဲသိမဝေးမရစေတော့သုံးယောက်အတူမခွဲ ခရီးသားလေမဟိလေ သိမဝေးမရစေတော့သုံးယောက်အတူမခွဲ ကျုံးပြနေပါကျုံးပြနေပါ မရဲမေးမလို့ပြရပါလေသား ဘု ရဲ့ ရားနဲ့ငတ်တောင်ကျမဖြစ်စင်နဲ့လေဗျ သားရဲ့ အိုးရှင်သိဒီနေ့မှစ၍ကျွန်ုပ်ဖဖြစ်တည်ပါတော့အိုးရှင်သိမဒီနေ့မှစ၍ကျွန်ုပ်မိဖြစ်တည်ပါတော့ဒီတို့ဤသားကိုတရားအားလုံးကိုကျွန်ုပ်ပခုံးထဲမှာပြောင်းလိုက်ပါပြီဒီနေ့မှစ၍ကျွန်ုပ်ဒီဘယင်မင်းမြတ်မဟုတ်တင်တို့သားအဖြစ်ကျွန်ုပ်ကိုခိုင်းစေပါတော့ မဖြစ်နိုင်တဲ့စကားတွေမမိတ်ကြပါနဲ့ဗျာအတင်းမင်းကြီးဟာတိုင်းပြည်အုပ်ချုပ်နေတဲ့တိုင်းပြည်ရှင်ဘုရင်မင်းမြတ်ဖြစ်ပါတယ်ကျွန်ုပ်ဤသားမဖြစ်နိုင်ပါဗျာမဖြစ်နိုင်ပါဗျာ မောင်မဖယားတိုင်ပြီးအုပ်ချုပ်မင်းလုံးနေရဲ့ဘယင်မင်းမြောက်ကိုသားဖြစ်မွေးစားရန်ဖယားကျမတို့မဝင်ကြောင်းပါဖယားကျမတို့အမြတ်တာတနာသဖြင့်သားလေးရှိရတာပို့ပေးပါရောမင်းကြီးရဲ့ပို့ပေးပါရော ရန်သားပုတ်ပေးပါလို့မင်းကြီးရဲ့ ကောင်းပြီသူတော်စင်တို့မိကသမရာမြကန်းသားမှာဝေစင်းနဲ့တူသောတဲတောင်ထက်၌ရွှေစင်းနဲ့တူသောသူဝနာသားမသည်လဲလောင်နေပြီတကားသူဝနာသားမတီနေဟန်သည်မြေမှာသက်စင်တော်လာမင်းငယ်သူရှိပြီတကားတို့တို့ကြောင့်သူတော်စင်တစ်ပါးလာမင်းရှိရလိုက်ခဲ့ကြပါတော့ ကောင်းပါပြီဒီမ မ င်း ပြ ကြီး င်း ကြော ကြီး င့် ရဲ့ ပို့ပါတော့ ကောင်းပါပြီသားရဲ့လူလေးမောင်သားမအမေတို့လိုက်လာပြီသားရဲ့လိုက်လာပြီသားရဲ့အမလေးမေဘလို့ဖြေလို့ပြေနိုင်ပါလဲသားရဲ့ဘလို့ဖြေလို့ပြေနိုင်ပါလဲမိဘနှုတ်ကျွေးတဲ့သားလေးပါလေအမလေးပြမပြေဒုက္ခိတာကြီးတွေထားခဲ့ပြီလားသားရဲ့ထားခဲ့ပြီလား တိုင်း မလေးမေတို့လိုက်လာပြီသားရဲ့မောင်သားမအားလေမလေးမေအဲ့ဒီတော့လို့မသားရဲ့မလေးဘယ်မှာလဲအားလေအားလေ ရေမြေပင်လာမင်းကြီး သားရဲ့ ရန်သားမှာတော့မင်းကြီး အားလေ တားချီတယ်ပြတ်သမ်းပါဦး အော်ပြရပါအော်ပြရပါ ဒါဘာတူလဲမင်းကြီး သူတော်စင်တို့ဤဒီကတင်တို့ဤသားသူနာတော်မလေးဖြစ်ပါမယ် အမလေးတာမောင်တာမအမလေးအသားလေးတွေနွေနွေလေးရှိသေးတယ်အာရေအမလေးတာလေးတေးမသေးသေးလားတေးတာဟုတ်ကဲ့လားအမလေးဝင်နေကြမမလို့တာဒုက္ခကွာလို့ခဝင်နေကြမမလို့တာဒုလာလို့ခဘဝဝင်ကျွေးဝိဘကပေးရထင်တေးပင်းနဲ့ကြောင်းခိုင်းတာရဲ့ဖေးမနှလုံးထဲပေးလို့ပါတယ်
မနေအဖေတို့ဘလောက်ပဲတရားရှိပေမဲ့တရားတွေဘလို့ပဲရှိပေမဲ့တားရဲ့ဖြစ်တယ်ကြုံရတော့အောင်မလေးနှလုံးကမချီဟောဦးတာဟဲ့တရားမရနိုင်တော့ပါဘုံကြီးအကူရမဲ့ပါဘောပါရီကဟဲ့ဖယားမထိုးတောင်းပူတော့မမဘူးခုပြောနေဖေးမဲနဝဟိုလားတရားမရအောင်တမောင်းရင်တော့လာကိုအမေလေးတွေ့ခွေငိုပွားတွေ့ရွေငိုပွားကျွန်ုပ်သားတို့
နာတာမသည်ရှေ့၌ကုသိုလ်ကမ္မပဋ္ဌတရားစေဝါကိုကျင့်ကျွန်ုပ်သားသူဝနာတာမသည်ရှေ့၌မြတ်သောအကျင့်ကိုကျင့်ကျွန်ုပ်သားသူဝနာတာမသည်ရှေ့၌ဟုတ်မှန်သောစကားကိုဆိုကျွန်ုပ်သားသူဝနာတာမသည်အမိဖတို့ကိုလုံကျွေးရ၏ကျွန်ုပ်သားသူဝနာတာမသည်အမျိုး၌ကြည်သူတို့ကို၎င်းအမိဖတို့ကို၎င်းယိုသေးရ၏ကျွန်ုပ်သည်ကျွန်ုပ်အသက်ထဲကျွန်ုပ်သားသူဝနာတာမကိုချစ်မြတ်လို့တာမှန်ကန်ပါ၏ကျွန်ုပ်သည်၎င်းသူဝနာတာမ၏အဖသည်၎င်းအမှတ်မရှိပြုအပ်သောကောင်းမှုရှိယေနာသစ္စေနာယံကမောမန်စွာသောဤသစ္စာစကားအကြောင်းသာသူဝနာရှိမောပါသည်မြတ်စွာစိတ်စေ၍ရှင်သေးတည်းမြတ်စိတ်ဝေ၍အေးသေးတည်းခရီးလုံလာပြီမလေးသမလေးထားမလေးလက်ဝဲကနေလက်ရဖို့ပြန်ပြဆုံးတော့တယ်ဗျာဒါလေးများတဲ့ပြန်ရှင်းစမ်းပြီးပါမင်းရဲ့တစ္ဆာတွေမှန်ကန်တယ်တဲ့သူပါရဲ့ဒါလေးလှုပ်ရှားလာတယ်ဒီလိုဆိုပေါင်းကြီးနဲ့တစ္ဆာပြူမယ်တစ္ဆာပြူအောင်မောင်ရဲ့ပြူအောင်မာတာပိတာကျွိနေဝါရှိကြရဝဲငွေမာတာစကားတရားမမဤစကားဧဝကံတရားမမသဖြင့်သာပုတ်တာသူဝနာမြတ်သိစီရှင်ရေမြတ်သိဝေအေရေဘဝခွန်ထွေးတော်ခဲ့လေတော့အမေနဲ့သားမြစ်တာအားကြောင့်လှူရှားခံစားနေရသေးပါလားဘရိုအမေတဲကုတ်မနီနေနဲ့ပြေမှာသွားတိန်ကြငါဆန်းဆန်းမြန်ရံမှာရောက်ကြောက်ထဲမှာကြတာဘဝအမြနာကိုဆိုရင်ဖြင့်အမေကိုခွဲပြီးအသေးကိုပြေးဝင်ပါရဲ့သားရဲ့ဘဝမိခင်တန်ရောစဉ်ဟာဖြင့်သူပင်လေရေလှိုင်းပေါင်းမင်းဝေးလာကြီးလာကွယ်သားရဲ့
ဝေဒနာကိုပညာနဲ့သိမြစ်တာကိုသစ္စာနဲ့ထိန်းရတော့မှာပဲလူတို့အားမှာမေတ္တာနတ်တို့အားမှာသစ္စာတဲ့ဒါကြောင့်မေတ္တာအထုနဲ့သစ္စာပြုလိုက်ပါသည်မေတ္တာမှန်လို့သစ္စာနဲ့လိုက်ပါသည်ကန္နမဒနာတက္ကရကိုမြတ်စွာဘုရားဤကပါသည်ဆံရတေတမမေတတိသာတုဝနရှုမဝနဲ့ထမြညီတူချစ်တော်သူသည်ဤဇဘူတွင်မရှိပါကြောင်းသစ္စာလောင်သည်ဆုတောင်းမှန်သမျှပြည့်စေသောပြည့်စေသောသစ္စာစကားမှန်တရားကြောင့်ညာစိတ်ရှိ၍ရှင်စေတည်းညာစိတ်ဝေ၍အေးစေတည်းကန္နမဒနာအမိယာသောနတထိတ်ကောင်းဤသည့်တောင်းတွင်နတ်သာပင်မှတပါအခြားမည်သို့သောအပင်မြမပေါက်ရောက်ကြောင်းသစ္စာလောင်သည်ဆုတောင်းမှန်သမျှပြည့်စေသောပြည့်စေသောသစ္စာမှန်တရားကြောင့်ညာစိတ်ရှိ၍ရှင်စေတည်းညာစိတ်ဝေ၍အေးစေတအခရာလက်စစ်ကြတဲ့သို့သဘုတကောင်းတမူနာဆောင်ကျုပ်သူတော်ကောင်းနေမှရတော့မှာပဲ။အိုးရှိရသေးကျွန်ုပ်ကြားစကားမှတ်သားလို့ထားပါတော့စက္ကူနှစ်ကွင့်ထင်းလင်းစွာမြင်ကျင်ပါသလား။သာလေသုဝနာသာမသေတွင်းမှာရှင်လိုပါသလား။ယရနာရွှေအိုးဒါနအကျိုးကြောင့်လိုချင်ပါသလားသုံးဝန်သောစကားမေဃာထတခုံးပြီးသာဖြေကြပါတော့ယသိနှစ်ပါးကျွန်ုပ်တို့ဤသာသုဝနာနာမရွှေဘုံထမ်းလာမြင်လို့ကြောင်းပါဗျာကောင်းလေစွာသုံးပါတာအခရာတပါတိဖြေဆိုပါသောကြောင့်ဒွိတကုယခုကြည်တဲ့အောင်ဇဗုနတိနဝရဇောတမြခဲ့သောလူပြေတရားချောလာကလေးနဩထာဆေလိန်ကမသွေတမင်းရေစီဖျားလိုက်မယ်ရွှေဩပါစင်ဌာနာမြည်စေတသားလေးမေဟာလူလေးမိမိစီလေးဟာဗျာဒီသားလေးကိုပြတာရှိတယ်ဘာမှလည်းမမြင်နဲ့မကြည့်တော့ဘုလေးဝင်ပါလိုက်တာပါရဲ့ဘုလေးပါလိုက်တာပါရဲ့ဘုရားတော်ဆက်ခဲ့တဲ့နတ်ပြည်ကမိခင်ဘဟုတုံးကသားရဲ့မိမရဲ့သစ္စာစကားကြောင့်သားအခုလိုအသက်ပြန်ပြီးရှင်းလာတာပါပဲခုနဘဝတော်ဆက်ခဲ့တဲ့နတ်ပြည်ကဘုတုံပြီးဆိုတဲ့မေဖရားရဲ့နတ်ပြည်ကသစ္စာအားလူဘဝလူပြည်ကမိဘတွေရဲ့မေတ္တာအားကြောင့်ဟုတ်တယ်တားတယောက်ကလေးမိဘပေါ်မှာထားရှိတယ်ဂျိုတင်မှုခိုင်းဆိုင်မှုတွေကိုကြီးဝငယ်ပြုစုမှုတွေကြောင့်ပိလိယကဘုရင်ရဲ့မြားတယ်ကအသက်ဘေးရတော့တာဝေးကြီးကဟုတ်တယ်ပါရဲ့ဒါကြောင့်သစ္စာနှုတ်သည်မန္တန်ကြီးကသေပြီးတော်မှရှင်ပြန်ရည်သူဝနာတာမဇတ်တော်ဒီဤရွေဇတ်တော်ပေါင်းလို့ကောင်းတဲ့အကြောင်းတွေတင်ပြရင်ဖြင့်
ဒုက္ခလာပြကိုကြီးကိုအောင်နေလင်းပိုင်းကမိခင်ပြမိုင်းမရွှေခုတင်ဘုသုံးကလေးနတ်သမီးဖြစ်ကတော့ကျွန်တော်ရဲ့မမကြီးနတ်ခင်အိဟိုကပီလီခဘရင်ဖြစ်ကတော့ကျွန်တော်ညီလေးမောင်နန်းသက်ဆွေကြားအမေဖြစ်ကတော့အဘဦးစံနေရောရွှေသမင်လင်းမြဖြစ်ကတော့ရေကြုံမပေါင်းနဲ့နန်းဝင်းတို့ဖွဲ့ရွာစားမြမပြည်ကြောက်စိမ့်တဲ့တကွယခုလိုဇတ်တပင်ကြီးမမချမ်းဖြစ်နေတာကိုအားစေးတွေထိုးပေးလိုက်တဲ့နိုင်ငံတော်ကိုကျေးဇူးဥပက္ခတင်မိကြောင်းပါခင်ဗျာခိုင်ကြောင်လေးပြစမအချိန်မြောက်သောကရေးဒီမှာဇတ်တပင်ခန္ဓာပါဝင်ပြီးဆင်နွဲလို့နောက်ပိုင်းကဏ္ဍတွေမတိမ်မြုပ်အောင်ပြန်လဲဖော်ထုတ်ပေးတဲ့ဆရာများအားလုံးနဲ့ကြွရောက်ရှုစားအားပေးကြတဲ့ချစ်စော်သောအပရိသတ်များကိုရန်ကုန်တိုင်းကနန်းဝင်းတို့ဖွဲ့ကဂါရဝပြုလို့ဇတ်တော်ပေါက်လိုက်ရပါတယ်ခင်ဗျာသုံးဘဝမြောက်တော့ဇတ်တော်ဖြစ်နေပြီလားဒေသသူတွေပါသံဃာဝိဝေသူဝနာတာမသည်ဘုရားရှင်လောင်းတော်ဟပိတာနုကုလာရှင်မာကတ္တဖပါရိတဝိနိဘဒကရဏိတေယောအဟုသုတရိဥပရဝထေယောအရှင်သုဒ္ဓေဝါဝဇာယေပိလိယခပြီးတော်အနန္တဇတ်